လေဓမ္မတရားကပုံမှန်ပြထားတဲ့အတိုင်းပဲလေကွက်တစ်ခုကိုပိုင်နေတိလေကွက်ရဲ့တောင်ကျူအလုံးကတောင်ပန်နေဖြစ်ကြတယ်နောက်ပြီးတော့လေဓမ္မကြီးကအဲ့ဒီလေကွက်မှာရှိတဲ့အတိုင်းအတာသုံးခုကိုသိတယ်ပုံမှန်ပြထားတဲ့အတိုင်းပဲအလျားလိုက်အတိုင်းတာက200မီတာရှိတယ်ဒေါင်းလိုက်အတိုင်းတာကတော့130မီတာရှိတယ်နောက်ပြီးတော့အနာသေးသေးရဲ့အတိုင်းတာက45မီတာရှိတယ်ပုစာရမီကတော့လေဓမ္မကြီးပိုင်နေတဲ့လေကွက်ရဲ့ပလင်နာကိုရှိုင်းလာမှာဖြစ်ပါတယ်ဒီပုစံမျိုးကတော့အလေတန်းစင်ဂျောမထရီမျိုးကနေမှမီလီမီတာရှိတဲ့ပုစံပဲဖြစ်ပါတယ်။အခုဒီပုစံကိုစပြီးတော့ရှင်းပါမယ်။ဒီပုံရင်းပလင်တော့လူကျင်နေဆိုရင်ပုံမှန်ရှိတဲ့အနားအလုံးကိုပေါင်းအောင်ဖြစ်ပါတယ်။အနားသုံးနားကိုတည်ပါတယ်။200မီတာ130မီတာနဲ့45မီတာရှိပါတယ်။ဒီတော့ဘယ်နားကြီးချန်တယ်လဲဆိုတာကြည့်အောင်။ဒီနားကို X1 နောက်လိုက်နားကို Y1 နောက်ထပ်တနားကိုတော့ X2 နဲ့နောက်တနားကို X3 နောက်ဆုံးချန်တဲ့တောင်းလိုက်နားလေးကို Y2 လို့ထားလိုက်ပါမယ်။ပလင်နာကိုရှာခြင်းလဲဆိုရင်တော့အနာအလုံးကိုပေါင်းရတာဖြစ်တဲ့အတွက်ကြောင့်မလို့200 plus 110 plus x1 plus y1 plus x2 plus 45 plus x3 plus y2 ဆိုတဲ့ပုံနေနဲ့ရှာလို့ရပါတယ်ဒီပုံနေနည်းမှာ x နဲ့ y ရဲ့တန်ဖိုးတွေကိုကပ်ပြီးတော့ရေးလိုက်ပါမယ် x1 plus x2 plus x3 ရဲ့ y1 plus y3 ရဲ့တန်ဖိုးကိုဒီလိုတွက်ဆိုရင်ပုံမှန်ပြထားတဲ့အတိုင်းပဲဖြည့်စုံမြင်လေးတွေကိုဆွဲလိုက်ပါတယ်တောင်းနေအလုံးကတောင်းမှဖြစ်တဲ့လူပြထားတဲ့အတွက်ကြောင့်မလို့ပုံမှန်ရှိတဲ့စတုဂန်အလုံးကတောင်းမှစတုဂန်နေဖြစ်ပါတယ်တော့မစလူကနေမှာဆိုရင်ညနေချင်းဆိုင်အနာတွေတူပါတယ်။ဒါကြောင့်မလို့ X2 နဲ့ X3 ကသူတို့ရဲ့ညနေချင်းဆိုင်အနာတွေနဲ့အလျားချင်းတူပါတယ်။ X1, X2, X3 အလုံးအလတ်ကသူတို့ရဲ့ညနေချင်းဆိုင်အနာဖြစ်တဲ့200မီတာနဲ့တူပါတယ်။ဒါကြောင့်မလို့ X1 plus X2 plus X3 နေရာမှာ200လို့အစားထုတ်ပြီးတော့ရေးလိုက်လို့ရပါတယ်။နောက်ပြီးတော့ဒီတောင်းလိုက်မြင်းရဲ့အလျားက Y1 minus 45 ရှိပါတယ်။လက်ကွဲရဲ့အနံက100မီတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတောင်းလိုက်မြင်းရဲ့အလျားက1-y2 ရှိပါတယ်။ဒီအလျားနှစ်ခုစလုံးကတောင်းမစတူကန်ရဲ့ညနေချင်းဆိုင်အနာတွေဖြစ်တော့တဲ့ကြောင့်မလို့ဒီအလျားနှစ်ခုကတူပါတယ်။ y1 နဲ့ y2 ကို equation တစ်ဖက်မှာစုယူလိုက်တဲ့အခါမှာဆိုရင်တော့ y1 + y2 equals 155 ရပါတယ်။ဒါကြောင့် y1 + y2 ရဲ့တန်ဖိုးကို155အစားတွင်လို့ရပါတယ်။ပလင်နာကိုရှာခြင်းနဲ့ဆိုရင်တော့ဒီကိန်းအားလုံးရဲ့တန်ဖိုးပေါင်းလိုက်ရပါတယ်။အားလုံးပေါင်းလိုက်တဲ့အခါမှာဆိုရင်တော့710မီတာရပါတယ်။ဒီပုစံရမီကုန်ဖြစ်တဲ့လေခွက်တစ်ခုလုံးရဲ့ပလင်နာက710မီတာဖြစ်ပါတယ်။အခုလိုဆုံးထိနောက်ထပ်ပြီးအတွက်ကျေးဇူးတင်ပါတယ်။ဗီဒီယိုနဲ့သက်သက်ဆိုရင်တော့ YouTube Channel ကိုလည်း Subscribe လုပ်ပြီးအပ်ပေးနိုင်ပါတယ်။